ဟုတ်ကဲ့ပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းနဲ့နှုတ်ပညာရှင်သတင်းလေးကတော့ပရိသတ်ကြီးများအတွက်ပြည်သားစုဝင်အားလုံးအတွက်ပျော်ရွှင်စရာတွေယူဆောင်လာပေးတဲ့ချစ်စနီးကိုကျေးဇူးတင်ပါတယ်ဆိုရယ်ပို့ချပြုခင်ရဲ့ခင်မွန်ကြောင့်ကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်
ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ဒီအစီအစဉ်ကိုနားလည်မှုပဲဖြစ်ခြင်းမြတ်တာနဲ့ခရုဆိုင်မှုတွေပေးနိုင်တဲ့အမျိုးသားကိုအချိန်တိုလေးအတွင်းမှာပဲ မေတ္တာတဝင်းပြီးလက်ထပ်ခဲ့တာပေါ့ခင်ဗျာပူဇာပြုခင်ရသူမအပေါ်အစသာရရဖြည့်စီးပြီးချစ်ခင်ပေးတဲ့အမျိုးသားရဲ့အတိတ်ကအကြောင်းအရာတွေကိုလည်းလက်ခံပေးပြီးကလေးတွေကိုလည်းမိခင်ရင်တရားလိုချစ်ခင်ပေးခဲ့တာပဲဖြစ်ပါတယ်အဲ့ဒီအတွက်ပူဇာပြုခင်ရဲ့အမျိုးသားပူဇာပြုခင်ကိုပန်ဆန်ခွင့်ရတာအရန်ကိုကံကောင်းပြီးပျော်ရွှင်ရကြောင်းကိုချစ်တော်အရေးကလေးရဲ့ချစ်တယ်ဆိုတာထက်ပိ
ဖေဖို့စာမင်းသားမှာပြောလာခဲ့တာပေါ့ခင်ဗျာပူဇာပခင်ကတော့အခုဆိုရင်သူမရဲ့ပိုက်ထဲမှာကိုယ်ကိုလည်းလွှဲဆောင်ထားရပြီမို့သူမတို့ရဲ့မိသားစုကြီးဟာဒီထက်ကိုပိုပြီးပျော်ရွှင်ရတော့မှာပဲဖြစ်ပါတယ်ပူဇာပခင်တို့မိသားစုလေးခုလိုပဲထောက်ရပျော်ရွှင်ချမ်းမြေပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ